Pare, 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 pare. ไอ้ไรเนี่ยบลูเอราโรงไห้สักขึ้นมาปอล่ะอันนั้นมีเจ็บอยู่อะไรสักขึ้นมาปอล่ะไอ้อะไรเนี่ยไอ้ตัวปลาล่ะบ่ไอ้ฟังยิงไปอะไรตัวปลาไอ้มาดูโอ้โหยิงปลาเนี่ยโอ้โหยิงปลาไม่ใจกูว่ะนับว่ามาเชียร์หนูว่ะไอ้รวยก็เชียร์นะรวยรวยเออรวยก็เชียร์มาจะรวยก็เชียร์มาเชียร์ไม่ใหญ่เนี่ย Marked a location. มองมากะกูตะไก่เนาะปลาล่ะเอ้าล่ะเอานักขันวิ่งอ่ะเนาะสวัสดีอาจารย์เอานักขันวิ่งสอดเชิญเราหมดเอ้าล่ะปากเก้าสิปากเก้าสิมาแล้วปากเก้าปากเก้าดีอยู่ว่ะอ่ะไม่งอไปอย่างนี้ดีมาโนบาบีมากะเอ้ยน้ำหล่อเดียวเนาะดีมาน้ำหล่อเอาล่ะเอาไปละมากะแก่มากะแก่มากะปลาล่ะวิ่งกูชอบเลยกูชอบไปทำได้ไงไอ้พี่เอ้ยมาล้อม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 เกยอีกเนาะ ไอ้สักขึ้นมาปอนี่จ้ะอ้าวมาลูกปออ้าวแบบกูสติเนี่ยไปอ่ะไม่ได้สติเนี่ยไปอ่ะมาละอ่ะบาไปอ่ะมาลูกอะลูกอยากสอดกันมาลูกอ่ะแต่สติเนี่ยฮะกูรู้อ้าวมาอ้าวมาอยู่ได้อ้าวมาอ่าเลยคุณเล่นเส้นหมดท่าได้เอาลูกอ้าวหมูอ้าวหมูอ่ะแม็กอ้าวแม็กสายไม่ใช่หมู ไอ้สักคนออริโอมากะอ๋อดาๆๆๆเมย์สักคนออริโอมากะป่วยน่ะล่ะอะไรดิซิเวตัวอะไรเนี่ยซอดะบายโหฮ่าเจียดิดิซิเวตัวแม่นะแล้วจะเปล่าล่ะยาบๆๆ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 ๆ
ติดเจ้าไงนะโอ้โหมีมีเล่นระเบียวอะไรมาอ่ะมาเสร็จมาแล้วเสร็จมาแล้วไปดูแต่ยังเอ้ยเราเปลี่ยนระเบียวเวลาเราไม่ไม่แต่งเราไม่เจ้าดิอ่ะจ้ะโอ้โหข้อที่ป่วยมาที่ป่วยมาเปลี่ยนระเบียวละพอร้านอะไรตากี้เจ้าอะไรมาโต้หมู่หลีเจ้าอะไรมาโต้หมู่หลีอ่ะมึงตู้ตู้คู่ตู้กองโซ่ไอ้ปลาเราไต่เป็ดไอ้รูปอะไรกูเนี่ยน้าได้เป็นน้าทองอ่ะเจ้ารู้ได้เป็นจี
ါဘိတ်ခွန်စင်းနာမှာချိရပေါ်လာလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ချိရလေးဘိတ်နာမှာဝိုင်းနေတာအဲ့ကောင်းတော့ကောင်းပါတယ်ဒါလားကျွန်တော်အဲ့ဒါနေဆိုချက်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  Marked an enemy's death crate Watch out Marked a location အော်နော်နော်နော်မကအောင်နော်ဟာလာကြောရမလို့ပြောမဲ့တော့လာငေါအပါခေါင်းကလေးပြပါလာရောငါအကေလေးကန်ရောရောအကေအကေလေးနဲ့ပါခေါင်းကျွန်တော်ပြောတော့ခေါင်းကျွန်တော်အပါခေါင်းကျွန်တော်ပြောတော့ Watch out Yo Ah magai magai jam magai jam Apa la ko ra Ya khamya Asyik ke ya makan dah nak Cep Ya au ni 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 apa kau ni Oh Oh sao ya la ya oi ai AK ya AK mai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  cus sei cus sei Yo ya khamya power jam ni dah ya Tak nak Asyik ke cep Asyik ke dia soya la Sekin ya share ni ni ကြည့်ရရှယ်လေးအိတ်ဆိုရှိတဲ့ညအကုန် max level max အိတ်ဆိုဆက်တဲ့ညအိတ်ဆိုအကုန်ပုံရှိတဲ့ level max အဲတိုက်တယ်ဒီမှာတော့ဘောလေးလာတိုက်ပေါ်ပါတော့ကြီးတယ်နော်ဟုတ်ကဲ့ဟုတ်ဘကိတန်ကိုဘကိတန်ကိုအရှင်ခုနကတော့ဟာလေးတစ်ချက်ဖွင့်စော်ကြည့်တာနော်အဲ့ဒါမင်းတို့တုံးလားဟာလားမင်း subscribe audio မှာကတုံးမတုံးမတုံးကိုအေးကိုလည်းမတုံးအဲ့ဒါပြောဘာကြီးတော့အဲ့ဒါကြီးဟာ mobile မှာတုံးတာမင်း mobile မှာအဲ့ဒါနည်းနည်းလေးတော့တိုင်ပတ်တယ်ဝါသေးတာနည်းနည်းလေးတော့တိုင်ပတ်တယ်မျိုးလုံးနည်းနည်းရှုပ်တယ်ဒါပေမဲ့တော်တော့မဆိုးဟိုနည်းနည်းလေးဝါ animation ရှိရင်ဝါဘယ်ရညာအဲ့လိုလေးတော့ပြတယ် mobile မှာတုံးတာမင်းအကုန်လုံးတုံးတာဒီပြက်ကန်တာကြီးဒီပြက်ကန်နဲ့ဖို့ဖို့အရှင်ပြကြိုက်နေပြီလားတာကြီးဒီပြက်ကိုမနေရဟာလား3 ကောင်3 ကောင်3 ကောင်ဒီဖြစ်တာဟာလား 1v3 ဖြစ်တာတော်ကန်နဲ့ဂျုံနဲ့ကန်ပြီးမှရပါဗျာဒီပြက်ဘယ်ရောင်လုံးနဲ့ကန်ပြီးမှရဟောနေရတာကြီးတို့ဒီပြက်နဲ့လွတ်လွတ်သွားတာဟာလားတာကြီးတို့မကန်တော့မရဒီပြက်လေးသူ့ရင်ထောက်ပါအောင်အတေဟုတ်ပြီလားဆောက်ယူတွေကိုအဲ့ကြမှာပတ်အောင်အဆွဲကြီးရှိရလေဝိုင်းမှာအဆွဲကြီးရှိရဟာလားအဆွဲကြီးရှိတာအဆွဲကြီးကန်ပြီလားမင်းဒီပြောင်းတော့ခွေးခုနခွေးတုံးနေပါဦးဘယ်ရောက်ဝင်လဲတစ်တောက်ဖြစ်ပြီဘယ်ရောက်ဝင်အဆွဲကြီးယူသွားပြီတင်နေဖကာယူသွားပြီတင်နေဟောဒီမှာတော့မဟုတ်တဲ့ဖကာယူပါဖကာယူပါဟုတ်ကဲ့ဆက်ထားမှာဆိုနည်းရှုပ်တာဟုတ်ကဲ့ဟုတ်ကဲ့နည်းနည်းတော့ရှုပ်တာတအောင်တအောင်တအောင်တရောအိုဟေးကြီးကတားလိုက်တယ်အေးကအိုဟေးကတားလိုက်တယ်ဟုတ်ကဲ့ကျန်ကြတယ်ကျန်ကြတယ်နောက်မှာပကရာကျွန်တော်မှတင်ကြတယ် location ကျန်ကြတယ်ကျန်ကြတယ်ချော့ပြီချော့ပြီနော် watch out ဘယ်ကဘေးမှာလဲကျန်ကြတယ်နော်တော့ရောနော်တာကြီးပေါ်မှာအောင်ပေါ်မှာ watch out ไปมาไนซ์นี่เนี่ยว่าดีกองเนี่ยบาเพียงเนี่ยดีกองมาตะกองเนี่ยมาชอบอ่ะขึ้นไหลบีลิน่าอีอ่ะซาวมาใหม่ดิเอซูอีอ่ะก็มาชื่อป่ะหลบกว่าโหไอ้กองนี่บาเพียงเนี่ยโหไอ้เตยดิล่ะเออเตยดิหลบกว่าโหดิชิมาอัดล่ะอัดล่ะโอเคล่ะดิชิมาดิชิมาไอ้มะกาโมเนี่ยดิอ่ะเว้ยอ่ะအော်မင်းလည်းမြေထဲငူနေရကြည့်တယ်ဘောပဲဥမာလာဆိုအခုငူနေမင်းကဟုတ်တယ်ငူစတယ်ငူဟုတ်တယ်ငူနေဘာအောင်တော့ခုနတော့ဘယ်လက်ပြေးပါတော့နေလိုက်ပြီမရှိတော့မရှိတော့ဘူးအပြင်းတွေမှာတတိရတော့အပြင်းတွေမှာရှိပါတော့ဟုတ်ကဲ့ဟုတ်ဘိုင်ဘိုင်ဘိုင်တုံးအောင်မလားဟုတ်တယ်လားမြေပေါ်မှာနှစ်ကောင်နဲ့အခြေအိုက်ဒီလိုပဲပါအော်ဆောင်းလာရောOh my god. ဒါကဲနေရောဟာကဲနေရေ။ဒါအကောင်းတက်မယ်အကောင်းတက်မယ်ကိုရီအကောင်းယူတက်မယ်။ AK ရဲ့အစ်တလာဖေးကြီးဒါကျွန်တော်ကောင်းမဟုတ်ဘူးဗျာ။ဒါကပန်းရဲ့အကောင်းပါ။ကျွန်တော်ကောင်းမဟုတ်ပါဘူးခင်ဗျာ Apple မပြရသေးအမားလည်းမပြရသေး Civility လည်းမပြရသေးမပါရလားမပါနေနေ Civility โอ้ Civility
ီးကမိုက်တရားရစိတ်ပရိယမိုက်တရားရအမားလေးကပြစ်ပြရမှာအမားလေးအမားလေးအနီးမို့လို့ဝေးဝေးကြဝေးတိုင်ပတ်နေမယ်ဟဲ့လားတိလီဘေးမူရအသားပုံးကြောင်းရမှာအသားပုံးအသားပုံးဟဲ့ပါလေရအားလုံးပါငါကယုံနေ I got supplies ဘာလို့ကောင်းမလဲဝါဝါကွန်ကွန်ကွန်ရှိတာအတင်ပြတော့ကွန်ရှိရမလားကွန်နေရရှိလေးလက်ထောက်ဝင်ရှိရကိုလေးလက်ထောက်ကိုမလာကိုလာကိုတော့ကောက်ဝင်ရတကယ်တကယ်ကိုကားချပဲကားချအဲ့တော့ကြာရဲ့နောက်မှအဲ့တော့ကြာရဲ့ကိုဒီနောက်မှာကိုစော်ရည်တိုင်းကျော်တက်ဒီဘိုက်စာကျေးဇူးများရေးတင်ပါတယ်ခင်ဗျာဘာသာရေးစာသက်သက်ပါလေကျေးဇူးများရေးတင်ပါတယ်အပြစ်လိုက်တာလေ तू ကအယောင်လင်းလာတာဒီလားသိရှိပါလေကြက် तू ကကိုပြစ်ခံရရင်အမီယောင်ကြီးလင်းလာဟုတ်တယ်မလားကိုပေါ့ဟက်ရှော့ဟက်ရှော့မှန်ရင်အမီယောင်ကြီးလင်းလာဟုတ်တယ်မလားကိုကဟက်ရှော့ကိုပြည့်လို့ဟက်ရှော့မှန်သွားရင်အမီယောင်ကြီးလင်းလာဟာရှော့ပါမယ်ရတော့တိုက်ပတ်ပါတော့ကိုရရှော့ဝဲလည်းမပေါအောင်တော့လည်းတောက်ပူစီပူစီပူစီမနေသူကတိုက်တယ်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 supplies in in ever on lamp is in up in na chat mai na chat mai ata dai ko ata dai ko yo အနီးတော့ဝါရောက်အဲ့သူရရောက်ဟာချောက်မလိုက်တာဆောက်ရလိုက်အောင်အဲ့ပတ်ကြီးရောတကယ်ကြိုက်မလားဟောကျော်အဲ့သူ level 7ပါလို့ level 7 account တော့ဝယ်ချင်သွားရင်လပြုတ်ပဲလိုချင်သွားပြီကွာအောင်းတော့တော့ပါနှစ်ကောင်တော့နှစ်ကောင်တော့ဟောနေတာအဒီအောင်နေချက်တော့မဲပွားသွားကြာလို့မှတ်လာအောင်မဲကွာဒီမှာ38မိနစ်အေးရမှာတော့ကောင်တကောင်38တော့ဟုတ်လားလာပြောမလားလာနေရောပဲဒါပဲနေပါတကယ်လာလားအဲ့ဆိုပဲဖောက်ဖောက်လို့လည်း7ရတော့မိုက်ကင်မိုက်လေအဲ့ပတ်ကြီးကတော်တော်ကြီးကျဆင်တော်တော်ကိုလို့တော်ကိုလို့တော်တော်အောင်းအောင်းလေနိုင်ကိုနာမေဂါမေဂါဟာမီဝါရမလို့ဒီကအဲ့ဒီကမီဝါမြင်လားမိုက်လားဟုတ်ပါဘူးတိုက်တာပြတော့ဒါပဲလေဟဲ့လား39မိနစ်နောက်တဲ့အမားတကောင်နောက်တကောင်3ချက်နောခဲ့တယ်ဟဲ့လား3ချက်အချက်တကောင်လေအဲ့တော့ဘာတော့အဲ့အဲ့မဝင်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 အဲ့တဲ့မဝင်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 နားနေမှာမဟုတ်ဒုံတော့ဝင်တော့ငါဒုံမပေါ့ဦးလေငါအဲ့ဘာအဲ့ဘာပြင်သေးမှာတော့ရောက်ဟုတ်တယ်ဟုတ်ဒီဘက်မှာသွားလဲမဝင်မဝင်သူတို့တက်ပြရမယ်အပြစ်ဘူးကောင်းလေးဆောင်းကန်အောင်းလေးကြံပါလေပါမို့ဟာလိုက်အဲ့ဒါခေါင်းကိုတုံးချက်ခေါက်ခဲလိုက်ပြီနေခဲ့လိုက်တော့ဟာလားဟောဒီတနေရာမှာပြန်တွေ့ကြအပမဲ့မလို့မတိုက်တော့ဘူးဟဲ့လားအဲ့တော့ကံဒီပေါ်မှာစောင့်နေပါတည်တယ်เนาะအချိန်ကုန်တယ်ဒီပြန်မန်းနေဘောအောင်ညွှန်ရေရှရာပေါ်ပါလေဗျာကျေးဇူးအားကြီးပါတယ်ခင်ဗျာဟောပါ Thank you ဒီအရင်ကစောင့်မလိုက်ဘူးအဲ့လောက်မရှိဘူး400အောက်ပဲဘရိုခုံးအောင်ခန်းကြီးဘာလို့ကြီးသူပြန်ရောင်းရင်တော့450ဝင်းကျင်ပဲရမယ်ရာသာ price ကိုလည်းကျွန်တော်ပြောတယ်သူ့ကောင်ဒီကောင်က450ဝင်းကျင်ပဲရမှာပြန်ရောင်းရင်ဒါပေမဲ့ तू ပတ်စံသုံးတာလေအမောက်က1500ဝင်းကျင် तू သုံးတာလားကျွန်တော်ကရှင်မှာရေးတာက3500ရာထက်အကောင့်လို့ရေးတာမဟုတ်ဘူး3500ဝင်းကျင်သုံးထားတဲ့အကောင့်လို့ကျွန်တော်ရေးတာပါခင်ဗျာတို့ခေါင်းခံရင်နော်ဟုတ်ဘ
ဘလာဘရန်ကိုယ်တိုင်လည်းပြောပါလေသူဒီကောက်ကရောင်းဝယ်450ဝန်းကျင်ရတယ်တဲ့400ကျော်450ဝန်းကျင်သူရတယ်တဲ့ဒါပေမဲ့သူတုံးထားတာအမောက်က3500ဝန်းကျင်ရှိတယ်တဲ့ဟုတ်ပါလားကျွန်တော်3500ရတယ်မရေးပါဘူးခင်ဗျာเนาะကျွန်တော်ရေးထားတာ3500ဝန်းကျင်တုံးထားတယ်အကောင်းနေလို့ကျွန်တော်ရေးထားပါအသာပြောသူပဲ400ဝင်းကျင်ပါဘာသာဘာသာ prime ပြောတယ်450ဝင်းကျင်ပါပဲမတက်ကြီးမတက်ကြီးရလာပြီရလာပြီနားလာပြီလာပြီနောက်လာလိုက်တက်ကြီးမင်းလာလိုက်မာပြီလာပြီအပါခေါ်ပြီးမယ်တမတမတမလာပါအမကောင်းဆိုရက်တမတို့တမတက်ကြီးအော်မင်းပေါ့အော်ေးမရှော့အခိုင်တန်းရှော့ဝါလာကျော်အနီးနာလာစောင်းမိုက်တယ်ရောက်ခနာကိုင်းနေဝါလာအရန်မိုက်တယ်ဝါရောက်အေးဟိုပြစ်လိုက်ရင်ဟိုပြစ်လိုက်ရင်အေးအစိအပြာကြီးကမကြိုက်ဘူးကြာအေးဒီဝါလာကြီးစောင်းချက်ဘာလို့လဲ။ဒီမှာဒီမှာဒီမှာကြောက်တော့မှာရှိ။အဲ့အဲ့ချိန်မှာပြန်ငါရှိတယ်။အဲ့ချိန်ကအဲ့ချိန်မှာအဲ့ချိန်မှာပါ差不多啊，妈我来来，过不来，都不来过。咖喱拉面那个，拉过来。这咖喱来，这门这门来。我开的。来来来来来，鼓掌鼓掌了，鼓掌鼓掌鼓掌了，鼓掌了。今天鼓掌，今天鼓掌，今天鼓掌，完事了。那个哇，那个哇，多的，不开不开了。发高给，发高给来毛。在哪里呢？在哪里？往哪里？我往哪里 ？Thank you. 完了。完了，搞哪了嘞？你去吧Mark the location. Go. Belim, let me go. Go, show me. The bag is full. Go, bag is full. Hey, the bag is full. Mark the location. So, bag is full. Bag is so, so bag is full. Bag is so, so bag is full. Bag is so, so bag is full. Bag is
好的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 还说你买哪里还说打呗打呗再来再来再来就你瞧你看完了马头马头马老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 你都瞧了这边打击了马来了啊东大的呀你要不把东大呀你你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 路得了路呀，没啦。我底下那个欧巴伊在哪呀？呀，阿王，阿王，阿王，嘿，你那屁呀嘞，没屁没啦，你嘞。我过去接我的工人嘞。哎，王嘛，哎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 王嘛。我自己我过去，你阿都是阿王，阿嘛阿王那个讲他上了过去。哎，你阿王过来接我，我你这个过去哪接他哩？我过去哪个讲哪个讲过去，哪个讲哎哪他上，今晚他讲他上了过去，哎那边嘛，他里边嘞。阿啦，阿你屋那边的我过去。阿哎王他上了。阿爸了嘛？要搞那么多的兵马过去，啊！他本来我搞那么多不了，啊！搞那么多不过去，给多少人安逸？搞你哈？你有没搞你喏？老大路，搞你喏？啥有毛喏？搞你怎么跑鬼？搞你打嘛鬼？搞那搞那玩那玩那，搞你逼来了嘛鬼？是是是是，十倍兵十倍兵没了，逼来，逼来把龙来安逸，十倍兵没？十倍兵十倍兵没？来一个，来来来，来一个，来一个。劈了吗？就劈了，没，就劈了。来来来，来来来。来来来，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 来来来，来来来。这样我要去别人家了，就是你还得买的那边表表姐阿婆吧，阿婆，这样我就是我带你们那边先那边叫，然后把到那我来那边，那 really， 这样我哥们那边的嘛是吧？然后就，那么来你这那边，然后带你那边，我那边别那 really， 把你那边叫那边阿婆叫我，怎么样？给，那是我吧？这个云南的带别先别来一点，就是吧？比如当时啊，你看就是你还得买的，是弄那个小礼包吧？阿婆，给，这样。等给车来熬，不然车几元咯？等给都是阿公收完，所以就那苦熬的。只能说困难讲，那个超讲，那石头那石头熬的困难讲哦。都是等给都是等给都是白牙的嘛，熬来为什么只能说困难讲么咯？没那汤臭啊！等给都是白牙，车来阿个车来，哎，那我车拽没了，拉走。